ကျွန်တော်ပို့ဝင်လေးပြောရရင်တော့သူရှိလာကဒီနေ့သူ့ရဲ့စကားပြောတယ်သူ့ရဲ့ဘာနေလဲတော့မသိဘူးဗျသူတို့နေ့တနေ့ပေါ့ဗျာဒါပေတော့89ကြိမ်မြောက်အစည်းအဝေးပေါ့ဗျာသူတို့ရဲ့အဲ့မှာမိကုန်းနေသူပြောရတဲ့အချက်လေးတွေရှိတယ်အချက်3ချက်ပေါ့ဗျာအချက်3ချက်ကိုအတိအကျပြောရရင်တော့တစ်ချက်ကသူတို့က transitional justice ကိုမဖြစ်မနေလုပ်မှာတဲ့အဲ့တော့လူတွေစိုးရိမ်နေသလိုမျိုးနော်လူတွေစိုးရိမ်နေသလိုမျိုးသူကပြီးခဲ့တဲ့ရပိုင်းအချက်5ချက်ပြောခဲ့တာဟုတ်ညနေဆူနေလမ်းကြောင်းပေါ်5ချက်ပြောခဲ့တာဟုတ်အဲ့တော့လူတွေစိုးရိမ်နေသလိုမျိုးတဲ့နော်စိုးရိမ်နေသလိုမျိုးမဟုတ်ဘူးတဲ့စိုးရိမ်လို့မဟုတ်ဘူးတဲ့သူတို့အနေနဲ့ transitional justice ကိုမဖြစ်မနေရအောင်ယူမယ်တဲ့အဲ့တော့သူပြောတဲ့အချိန်ကတည်းကကြောင့်သူကျင်းသွားဖြစ်ပြီးတော့လူတွေနားလည်မှုလွဲစရာဖြစ်တယ်ပေါ့ဆိုတော့သူပြောတဲ့5ချက်က5ချက်ထဲမှာသူအဓိကပြောချင်တဲ့ချက်ကတော့ရှင်းရှင်းလေးစစ်တပ်ကိုတဲ့စစ်တပ်ကိုကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်တရားမျှတမှုမရှိအောင်ဘယ်လိုဖြစ်နေစစ်မှန်တဲ့အကြောင်းလည်းမဖြစ်ဘူးလို့ခံယူထားတယ်အဲ့တော့စစ်တပ်ကိုသူကဘာလို့ရမှာလဲဆိုတော့စစ်တပ်ကိုလုံးဝခွင့်မလုပ်ဘူးဟောခွင့်မလုပ်ဘူးအဲ့တော့သူပြောချင်စစ်တပ်လုံးဝခွင့်မလုပ်ဘူးအဲနောက်တစ်ခုကဘာလဲဆိုတော့စစ်တပ်ရဲ့လုံဆောင်ချက်တွေကတဲ့နားလည်ပေးနိုင်စရာခွင့်လွှတ်နိုင်စရာအကြောင်းတစ်ချက်မှမရှိဘူးတဲ့အဲ့တော့သူတို့ရဲ့မူကတော့တဲ့တရားမျှတမှုတွေတော်လန်တိုက်ပွဲဝင်နေခြင်းလမ်းစဉ်ဖြစ်တယ်တဲ့တရားမျှတမှုတွေတော်လန်တိုက်ပွဲဝင်နေခြင်းဖြစ်တယ်တဲ့နောက်တစ်ချက်ကတော့စစ်တပ်ကိုနိုင်ငံရေးအပြီးထုတ်ဖို့အာဏာကဲ့သို့ရှိတဲ့အထိလုပ်မယ်တဲ့အဲ့တော့အနာဂတ်လာမှာဖြစ်လာမယ့် Federal တပ်မတော်အတွက် Federal တပ်မတော်အတွက်ကို professional ဖြစ်အောင်လုပ်မယ်ပေါ့အဲ့တော့နိုင်ငံရေးမှာစစ်တပ်ကအမြဲပါဝင်တော့လုံးလို့မရဘူးဆိုပြီးတော့ပြောတယ်အဲ့တော့တဘောကတော့စစ်တပ်ကိုလုံးဝကိုအပိတိုင်ဖဲမယ်ပြီးတော့စစ်တပ်ကိုလုံးဝခွင့်မလုပ်ဘူးဒီစစ်တပ်ကိုလုံးခွင့်မလုပ်ဘူးပြောချင်တာအဲ့တော့သူတို့ကတရားမျှတမှုတွေတော်လန်တိုက်ပွဲဝင်နေတာလို့ခေါ်တယ်ခုနပြောတဲ့ Revolution for Justice လို့ခေါ်တာ Revolution for Justice ဆိုကျွန်တော်ယူလေးမိမယ်အဲ့တော့သူတို့ကဒီစစ်တပ်ကိုဦးတည်ဒူဝါလရှိလာကသူကစစ်တပ်ကိုအပြုတ်တိုက်မယ်လုံးဝကိုခွင့်လွှတ်ပေးတဲ့အကြောင်းမရှိဘူးရစရာမရှိအောင်ကိုရှင်းထုတ်ပြမယ်လို့သူပြောပြီးဆိုရင်သူကသွားပြီးရှင်းမယ်ဆိုပါသူစစ်တပ်ကငြင်းခံပါလေလားကျွန်တော်ယူလေးမိမယ်သူကစစ်တပ်ကိုရအောင်ဖြိုပြမယ်တိုက်ပြမယ်ဖြတ်မယ်တရားရည်ဖြောင်းလုပ်ပြမယ်ဖျဲမယ်ဆွဲမယ်ချဲမယ်ချမယ်ဆိုတော့စစ်တပ်ကဟုတ်ကဲ့ကိုကြီးလာဖျဲပါသူပေါင်ကားပြမယ်ထင်လို့လားမလုပ်ဘူးလေမရဘူးလေခင်ဗျားကတော့ပြောချင်းခင်ဗျားတို့ကအဲပြောနေကောင်တော့ပြပပြောနေရလွတ်ရကြွားနေရကြီလွတ်ရပြည့်ပြီးလို့ပြောနေရတာလေပါဇက်ကသာလေကြီးလေကြီးပြောနေတာသူတို့ကကြည်လွတ်ရသွားနေပြီးပြောနေတာတကယ်ချရဲဆိုတော့ तू မချရဲဘူး तू ထွက်ပြေးနေတာတကယ်နေလန်းကလာချမလားဆိုတော့ तू ကမချရဲဘူးစစ်တပ်နဲ့တကယ်နေလန်းကလာ तू တွေကိုယ်တိုက်ကြမလားဆိုတော့ဘယ်သူမှမတိုက်ရဲဘူးဘယ်ကဘယ်သူမှတိုက်ရဲလို့လဲ तू ကလည်းရှိလား तू ရှေ့ထွက်တိုက်လို့လားမတိုက်ဘူးတော့ तू ထွက်ပြေးနေတာသူတို့ပြောနေတယ်လေကြီးမိုးကြီးရှောက်ပြောနေတယ်မင်းကိုနိုင်တို့ထွက်ပြေးနေတာပဲသူတို့လည်းပြည်ပြည်နေဖြစ်နေတာပဲသူတို့လည်းထွက်ပြေးနေတာပဲဦးလေကိုလာတော့ဦးကြီးမိုးတော့ထွက်ပြေးနေရတာပဲလေဘယ်မှလဲဘယ်မှလဲစစ်ပြေးနေနေမှာမရှိဘူးဖြစ်နေတာပဲအကုန်လုံးဘယ်စစ်ဘုံမှာသူဥဆောင်တိုက်တာမြင်ဘူးလို့ဒီကရှင်းရှင်းလေးဒီဘက်ကဥမြောင်းလိုက်ထွက်တိုက်သမလို့သူစစ်ဘုံကျိုးလေးလွှတ်လိုက်ရင်တော့ပွဲပြီးနေပြီဘုံကျိုးဆင်းတော့ဘုံကျိုးဆင်းတော့လွှတ်လိုက်ရင်ပွဲပြီးသွားပြီပွဲကလုံးချင်းသူရှင်းတိုက်လေအခုစစ်တပ်ကိုလုံးဝရရမရှိအောင်ဖြိုမဲလို့ပါဘူးပြောတော့ဟုတ်ပြီကဖြိုစမ်းကဲဘယ်လိုဖြိုမလဲကျွန်တော်ယူလိမ့်မယ်ဘယ်လိုဖြိုမလဲဟုတ်စစ်တပ်ကိုအဲ့လိုလို့စစ်တပ်ကလူတွေကလည်းခင်ဗျာစည်စင်းလေးပဲလေသူတို့ကလည်းသွေးနဲ့သားနဲ့တိဆောက်ထားတာလေခင်ဗျာသူတို့မှလည်းစစ်ပညာတွေသင်ထားပြီးစစ်တပ်မှာလက်နက်လည်းပြည့်စုံရှိပြီးသားလေအင်အားလည်းပြည့်စုံရှိပြီးသားလေငြိမ်ခံမရတဲ့လားသူတို့ပြောတာသူတို့ကငြိမ်ခံမရတဲ့လားအဲ့ကြိုင်ဘာဖြစ်မလဲတိုက်ကြခိုက်ကြမယ်တတ်ကြဖက်ကြအောင်မယ်ဆိုတော့ကသူတို့ကလုံးဝ they don't want peace ဟုတ်တယ်ဝါလေရှိတဲ့ဥစုကလုံးဝ they don't want peace သူတို့လိုချင်တာကဟို revolution for justice သူတို့ရဲ့အမှန်သူတို့ပဲသူတို့တရားမျှတမှုသူတို့ချာရှုံးသွားတာသူတို့ချာရှုံးသွားတာကိုအမှန်တရားရအောင်ပဲသူတို့အာဏာရအောင်ပဲတိုက်မယ်လို့ပြောတာရှင်းရှင်းလေးသူတို့အာဏာရအောင်တိုက်မယ်ပြောတာသူတို့အာဏာရဖို့အတွက်ကိုစစ်တပ်ပါဝင်စစ်တပ်နဲ့ပတ်သက်ဆက်နွယ်သူအကုန်တရားမှမကြအကုန်သိသွားလဲအေးတာပဲဆိုတော့ဒီလူအပေါင်းတန်းပေါင်းများစွာဆယ်နဲ့ချီတဲ့တန်းပေါင်းများစွာသူအကုန်တတ်ပြီမှာသူအာဏာရရင်ပြီးရောသူတို့အာဏာရဖို့အရေးကြီးတယ်ဒီဘက်ကအချမ်းအကုန်လုံးအယောက်ဆယ်သန်း15သန်းရှိအကုန်သိပြီအကုန်တတ်မှာဒီဟိပဲသူပြောတာအဲ့တော့သူကသူနဲ့သူ့လူတွေပဲနိုင်ဖို့လိုတယ်ဟိုဘက်ကလူတွေကသေမအေးမယ်ဆိုတော့ဒီဘက်ကအဲ့ဘက်ကလူတွေကရောအေးမင်းတို့ကအဲ့လိုပြောတော့မင်းတို့လာလို့ရငါတို့ကငြိမ်ခံမယ်ထင်လို့လားလာမှာပေါ့မင်းတို့ပြောရင်ငါငြိမ်ခံမယ်ထင်လို့လားအေးငါတို့ကချမှာအဲ့တော့သိမှာအကုန်လုံးသိတော့ဘသူတွေသိမှာလဲဥတူဝါလည်းရှိလားမသိဘူးသူကလွတ်ရကြွားသွားမှာဘသူသိမှာလဲအောက်ခြေကတိုက်နေတဲ့လူငယ်လေးတွေသိမှာစစ်ပညာမတော်တစ်ခေါက်သင်ထားတဲ့လူငယ်လေးသိကြမှာအများကြီးသိမှာသူတို့ကလုံးဝငြိမ်ချမ်းရေးဆိုတာစိတ်ဝင်စားဘူးငြိမ်ချမ်းရေးဆိုတာကငြိမ်ငြိမ်သွင်းမြင့်နဲ့မေတ္တာတရားကြီးမားတဲ့တကယ်ကိုလူသားချင်းစာတော်မှုရှိတဲ့သူတွေကသာလေငင်းချင်းအောင်စဉ်းစားတာကိုကိုဆိုးစီပါးစဉ်းစားတဲ့လူတွေကမကြဘူးငါ့ရဲ့ပြိုင်ပွဲရှုံးမှုရှုံးအောင်ငါ့ဆက်ချစ်ဘက်ကတေကိုတေးရမယ်တစားစီဖြစ်ရမယ်ဆုတ်ပြတ်တော့သွားမယ်ရစံမရှိဖြစ်သွားမယ်ဆိုတာကဘယ်လိုလူတန်းသားလဲစဉ်းစားခမတို့ကျွန်တော်နောက်တစ်ခုပေးရန်တစ်ခုတိုင်းပြမယ်မဟာတမဂန္ဒီလမ်းစဉ်နဲ့ဟစ်တလာလမ်းစဉ်ခမဘယ်ဟာကြိုက်လဲအခုဒူဝါလရှိလာကိုပြောနေတာဟစ်တလာလမ်းစဉ်မြေအကုန်တတ်ရှိတယ်မြေအကုန်တတ်ငါမျိုးကလွယ်ပြီးအကုန်တတ်
ไอ้ลั้นเซ็งตัวยื้อเฉไข่นี่ล่ะชินๆนี่สิทธิ์ตระลงยาจะไม่ชอบตูตัดมาตูอ่ะตูပြောแล้วตัดมาอ้าวสิทธิ์ก็ญิงกันมาอูเปลี่ยนชะมาไอ้จ่ายคุณน่ะตุ้ยช้องซี้ไอ้ไตปวยอจี้นี่ขึ้นมาไอ้ตุ้ยช้องซี้ไอ้ไตปวยอจี้นี่อกုံลงอ่ะบดูอ่ะลงมาเลยหลุงเหยเล่นี่ไปตีอ่ะมาสิบวยสิบวยไรสิบวยไรมาชินๆนี่หลุงจี้เนี่ยจิญญาบิหลุงเหยเล่ก็ไต่ย่ะเตี้ยเฮ้สิหลุงเหยตีอ่ะอนาคตนี่ก็ตัดอ่ะตูรก็ตัดนี่อนาคตก็ตัดนี่ล่ะตูรก็ไต่ปิวเสียนาชื่อเลยส่วนสิทธิ์ก็เอ้สิทธิ์ก็ဒီချက်ဒီချက်ဒီချက်တွေငါစစ်တပ်ကိုဖြစ်နိုင်တဲ့အချက်တွေတောင်းဆိုပြီးတော့ငါတို့ဆွေးနွေးမယ်ဒီချက်တွေမင်းတို့လုပ်ပေးငါတို့ဆွေးနွေးမယ်တောင်းဆိုလိုက်စစ်တပ်ကလည်းဒီချက်တွေပိုင်ဆွေးနွေးမယ်နှစ်ဖက်အချက်လက်တွေဒိုင်ဆိုင်တောင်းဆိုရင်လည်းတစ်ချိန်နဲ့တစ်ချိန်ဒီချက်တွေပို့တောင်းဆိုမှုတွေနှိစက်လာတဲ့အခါညှိနှိုင်းဆွေးနွေးလမ်းကြောင်းကိုတက်သွားရပြီကျွန်တော်တို့မျှော်လင့်တာကသူ့ဟာသူဘယ်ချိန်ထိချနေချနေကျက်တော့ချထွက်ချနေကြရမယ်တစ်ချိန်မှာညှိနှိုင်းတိုင်မေးလမ်းကြောင်းကိုတက်ကြရလိမ့်မယ်လို့ကျွန်တော်မျှော်လင့်ထားတာဟဲ့သူတို့အခုပြောနေတဲ့စကားတွေအရဆိုအဆုံးမပြောတာစကားတွေကျွန်လွန်ပြီးသွားပြီအတကုံကျွန်လွန်ပြီးပြောတာဘလို့မှပြန်နှုတ်လို့မရအောင်ကျုံအောင်ပြောတာစကားကိုဒီအသက်ဒီပဲရောက်နေပြီစကားကိုနှုတ်လို့မရအောင်ပြောရဲဆိုတော့ကျွန်တော်နားကုန်မလဲတော့ဆိုတော့ဒီလောက်ထိဟိုမြအောင်တက်ပဲတက်မှာတိုက်ခိုက်ဖို့တိုက်ဖွဲ့ပဲငါတို့ယူတယ် peace နဲ့ better ဘယ်ဟာယူမလဲ better ပဲယူရဲဆိုတော့တွားယူပေါ့ပွဲပြီးပြီပေါ့ peace နဲ့ war war အဆင်မဟုတ်သေးဘူး better better ship peace နဲ့ better ship ဘယ်ဟာယူလို့ဆို better ship ကိုတွားယူတယ်အဲ့တော့ကျွန်တော်က peace ကိုလိုချင်တယ်ခင်ဗျားတို့လည်းလိုချင်တာတော့မသိဘူးကျွန်တော်က peace ကိုလိုချင်တယ်peace ဆိုတာကနှစ်ဖက်လုံးမှာစာထိရနေနေသွားတဲ့သူတွေအကုန်လုံးရှိတယ်နှစ်ဖက်စလုံးမှာတေဆုံးပေးရတဲ့လူရှိတယ်နှစ်ဖက်စလုံးမှာမိသားစုဘွားပြတ်သွားတဲ့လူအများကြီးရှိတယ်နှစ်ဖက်စလုံးမှာနာကျင်ခံစားရတဲ့လူအများကြီးရှိတယ်အဲ့ကျွန်တော်တို့ကနှစ်ဖက်စလုံးနဲ့မဆိုင်တဲ့အလဲကနေအေးစစ်ကြည့်ရကျွန်တော်တို့ပြည်သူကတန်း10နဲ့ချီရှိတယ်အဲ့ဒီလူတွေအကုန်လုံးလိုချင်တာ peace ခင်ဗျားတို့လိုချင်တာ better shit ဆိုရင်တော့ကျွန်တော်ပုံမှန်လေးပြောမယ်ခင်ဗျားတို့တီချခွတ်ထောက်သွားပြီးတော့တတ်တိုက်ကြနိုင်တဲ့လူပြီးတော့မှပြန်လာပြီးကျွန်တော်တို့အုပ်ချုပ်ရတယ်လက်ခံသေးတယ်ဒါပေမဲ့လူလိုအုပ်ချုပ်လူကိုလူလိုတတ်ရမယ်လူကိုလူလိုအချော့မယ်လူကိုလူလိုပဲတံပိုးထားရမယ်တတ်ရရှိရင်တော့လူကိုလူလိုပဲတတ်တယ်ရှင်းရှင်းလေးပြောတာဆိုတော့တော်တော်လေးတော့ဟိုဘလို့မှညှိနှိုင်းမရတဲ့လမ်းကြောင်းပို့သွားအပြီးကိုရွေးထားတာဆိုတော့ကျွန်တော်တော့ပုံမှန်လေးပြောတာဒီတိုင်းပြည်မှာအဲ့ဒီခေါင်းဆောင်တွေအကုန်လုံးမရှိတော့ရင်တော့နောက်မျိုးဆက်လက်ထက်မှာထည့်ထားတဲ့ခေါင်းထည့်ထားတဲ့အမုန်းတရားကစင်ခဲပြောင်းလဲနေပြီကြောက်စရာကောင်းတယ်နောက်မျိုးဆက်လက်ထက်ဒီကိုမပြီးတော့ဘူးအစလန်အဲ့တော့သူတို့ရှိနေစဉ်ကာလမှာအပီးတခါတည်းငင်းချင်ရတဲ့ကြောင့်ပေါ့တက်ပြီးဖြတ်ပေးရလို့မရဘူးလားဒါမဲ့အဲ့ဒါဆိုသူတို့ကအဲ့လိုဖြတ်ပေးခြင်းနဲ့ဆန္ဒမရှိတော့ဘူးဆိုတော့သူတို့ရဲ့တိုင်းပြည်ပေါ်ထားတဲ့စေရနာဆိုတာဘာလဲလို့ကျွန်တော်မေးတယ်ရှင်းရှင်းလေးတိုင်းပြည်ကိုသူတကယ်ပဲချစ်တာဟုတ်ရဲ့လားတကယ်ချစ်တယ်ဆိုရင်တိုင်းပြည်ပေါ်မှာထားရမယ့်စေရနာကအခုရှိရဲ့ရှိပြီးသားမျိုးဆက်ကိုနောက်လာမျိုးဆက်တွေကိုတွေးပြီးတော့ဒီနေ့ငင်းချင်ရလုပ်ခဲ့ရင်ဒီနေ့ငင်းချင်မယ်မနှက်ပြန်တစ်ပတ်ကစပြီးတိုင်းပြည်ကနောက်တစ်နေ့မှာတိုးတက်လာမယ်တနေ့ပြီးနေ့ပုံပြီးပန်းလေးတွေပွင့်လာမယ်ပန်းပေါင်းတွေပွင့်လာမယ်ဒီလိုဖြစ်အောင်ဖန်တီးရမှာလေအခုကဘာဖြစ်နေလဲဆိုတော့မရဘူးငါတို့မျိုးဆက်မှာအကုန်မျိုးပြုတ်အေးရောတစ်ဖက်မျိုးပြုတ်ရမယ်ဆိုတော့ကဘာမှာတစ်ဖက်ဖက်ကိုမျိုးပြုံတိုက်သွားတဲ့စစ်ပွဲကဘာမှမရှိသေးဘူးမရှိသေးဘူးကျွန်တော်ယူလိုက်ပြောတာတစ်ဖက်ဖက်ကိုမျိုးပြုံတိုက်ပြီးနိုင်သွားတဲ့စစ်ပွဲကဘာမှမရှိသေးဘူးအဲ့ဒါကိုသူတို့ကလုံနိုင်ခဲ့တယ်ဆိုရင်တော့ခင်ဗျားတို့တကယ့်ကိုဟိုပါတကယ့်ကိုခင်ဗျားတို့ကဟစ်တလာထက်ပို့ပြီးတော့ပေါ်တာကြီးမဲ့လူတွေဖြစ်ဦးမှာပါအဲ့တော့လုံကြပေါ့ကျွန်တော်တော့ပုံမှန်လေးပြောတာခင်ဗျားတို့ကစစ်ပွဲကိုယူချင်တယ်ကျွန်တော်တော့ငင်းကြေးကိုယူချင်တယ်ငင်းချမ်းစွာနေထိုင်ခြင်းဆိုလမ်းကြောင်းကိုယူချင်တယ်ခင်ဗျားတို့ခုချိန်ဒီတနက်ကင်ထားတာကိုကျွန်တော်တို့အပြစ်မပြောသေးဘူးတူရလို့ရှောက်တန်နေရတော့မကြိုက်ဘူးပုံမှန်လေးပြောမကြိုက်ဘူးအဲ့တော့တချို့ကပြောတယ်စစ်တပ်ကိုမင်းကမပြောလားဆိုတဲ့စကားကိုအမြဲပြန်ပြန်လာတယ်ဒီစကားကိုပြန်ရစ်တယ်မင်းတို့အဲ့လိုခြေနဲ့တိုက်ပြီးတော့ခြေနဲ့တိုက်ဖို့အတွက်မင်းတို့စစ်တပ်ထောက်လက်နက်ကင်ရတာလားကျွန်တော်ယူနေမိတယ်မင်းတို့အဲ့လိုဒီလိုပဲလုပ်ချင်လို့မင်းတို့လုပ်တာလားအဲ့ဆိုမင်းတို့လည်းပါထူးလေပေါ့အဲ့လိုမင်းမယ်မင်းတို့ပြောသလိုပြောမယ်ဆိုရင်တခါကျရင်ခင်ဗျားတို့စကားကခင်ဗျားတို့ဘာကိုဖြစ်နေလားယူလို့လေကျွန်တော်ကငင်းချမ်းရေးစကားပဲပြောမယ်ရှင်းရှင်းလေးတနက်တည်းမြတနက်ကင်ထားတာကိုသူတို့မပြောဘူးတနက်ကင်ကိုမကျင်းတဲ့ချက်ကြောင့်တနက်ကင်ကိုရားသေးတယ်ကိုမကျင်းတဲ့ချက်ကြောင့်တွေ့ရလို့ရှောက်တယ်အဲ့ဒါတော့လက်မခံဘူးမဖြစ်ရဘူးလုံးဝဒါလက်ခံလို့ရရမှာဘူးအဲ့ဒါကခင်ဗျားတရားမျှတမှုမဟုတ်ဘူးအဲ့ဒါကတော်လိုင်းရင်းမဟုတ်ဘူးအဲ့ဒါကခင်ဗျားလူချင်းနဲ့ငင်းချမ်းရေးမဟုတ်ဘူးခင်ဗျားလူချင်းနဲ့တရားမျှတမှုမဟုတ်ဘူးခင်ဗျားတို့ရဲ့ဘာလဲဆိုတော့တကူရေးအာသာဖြစ်မှုပဲနိုင်ငံရေးအာသာဖြစ်မှုပဲကိုယ့်ရဲ့ရမက်အာသာဖြစ်မှုတစ်ခုပဲရှိတယ်ဘာလို့ကလားမနိုင်ရခိုင်မဲဆိုတဲ့စကားပုံလိုပဲကိုယ်တကယ်လို့ရမလို့မနိုင်တဲ့ကတွေ့ရလို့ရှောက်မဲပြီလို့သူတို့ဖြစ်တယ်တကယ်လို့မလို့မနိုင်လို့တွေ့ရလို့ရှောက်လို့နေတဲ့ဘောအဲ့တော့အဲ့ဒါကိုလက်မခံအဲ့တော့တနက်ကင်ထားတာရတယ်လက်ခံတယ်ဘာမှမဖြစ်သေးဘူးပြီးရင်ဘယ်ပေါ်တက်ရမလဲငင်းငင်းစကားဝဲမဲ့တက်ရမလဲကျွန်တော်တို့ကငင်းငင်းစကားဝဲကိုပဲတက်ဖို့တောင်းဆိုတယ်ဒါပေမဲ့ဘုကဆိုတက်ကလည်းငင်းငင်းစကားဝဲပြောမယ်လို့ပြောတယ်ဒါဆိုခမောက်ကလည်းငင်းစကားဝဲပြောမှာဒါပေမဲ့ငင်းစကားဝဲဆိုတာမရှိစရာဘူးစစ်တပ်နဲ့မရှိစရာဘူးဆိုတော့စစ်တပ်ကဘယ်သူလို့ဆိုဆွေးနွေးမယ်ဒါပေမဲ့အချက်၃ချက်ကိုလိုက်နာပေးရမပြောတယ်သူတို့ကဘာမှလိုက်နာရမှာစစ်တပ်ကိုရှိဖို့မရှိရဘူးဟာအဲ့ဒါဆိုရင်ဆွေးနွေးခြင်းနဲ့လူကစစ်တပ်ကသူတို့ကမဆွေးနွေးဘူးအဲ့တော့ဒါဆိုရင်ခင်ဗျားဘယ်မှာလဲခင်ဗျားတို့လူချင်းနဲ့အမှန်တရားခုနကတရားမျှတမှုခင်ဗျားတို့လူချင်းနဲ့ညီချင်းကြီးဆိုတော့ပါလေခေါင်းလူချင်းညီချင်းကြီးဆိုတော့တစ်ဖက်ကကိုယ့်ရဲ့ဆန့်ကျင်ဘက်ရန်သူတေဆုံးသွားမှတစားစီတယောက်မှမရှိတော့မှငါတို့ကညီချင်းကြီးလူလူချင်းလားလို့ပြောရဲဆိုရင်တော့ခင်ဗျားတို့အုတ်ချုပ်အောင်မှကျွန်တော်လည်းမနေရဘူးကြောက်တယ်
ကျွန်တော်အုပ်ချုပ်မယ်ဆိုရင်ကျွန်တော်တို့ကြောက်တယ်မနေရဘူးဆိုတော့ကျွန်တော်တို့မထင်မထင်ဆိုရှောက်တတ်မဲ့လူတွေတော့ပါနေဥပဒေလည်းကောင်းယူဆိုင်တဲ့လူတွေမဟုတ်ဘူးတရားဥပဒေကိုယူဆိုင်တဲ့လူတွေမဟုတ်ဘူးသိကြတယ်တရားဥပဒေဆိုတာကျွန်တော်တို့ရှိလည်းမရှိဘူးကိုယ်တိတရားဥပဒေလည်းမရှိဘူးကျွန်တော်တို့ဒီ NUG နဲ့ PDF တွေအောက်မှာအဖွဲ့သုံးအောင်ရှိလို့ပြောအဲ့မှာဥပဒေပေါ်မှာလည်းပြောကျင်ညာချက်ထုတ်ကြည့်ဥပဒေပေါ်မှာဥပဒေကိုလိုက်နာသလားပြကျွန်တော်တို့မှာဥပဒေလည်းမရှိဘူးစံလည်းမရှိဘူးစီကံလည်းမရှိဘူးစနေလည်းမရှိဘူးအမိန့်နာခံမှုလည်းမရှိဘူးအဲ့ဒါကိုကျွန်တော်တို့ကဘယ်လိုလုပ်ပြီးတော့ယူအောင်မှာလဲဟိုwallet zakaraka wallet zakaraka jelly ဥဆောင်မင်းသား wallet ကဘာဖြစ်လဲဆိုတော့ jelly ကစစ်စစ်ကြတဲ့စစ်တပ်ကြီးကိုထူထောင်ကျင်တယ်ဒါပေမဲ့သူ့အောက်ကသူစုထားတဲ့ဖွဲ့တခိုးဓမြတွေကိုသူစုထားတာတခိုးဓမြတွေတခိုးဧဓမြတွေကိုပါတယ်ဟောတော့နေအဲသူကစုထားပြီးတော့အဲ့လူတွေကလုံးကသူနဲ့သွေးစစ်တာတောက်ထားလို့လားအတူတူနေကြရိုက်မဲ့သူ့အောက်ကသူတခိုးတဘိုးအောက်ကအောက်ကလူတွေကလုံးကတချို့တွေဆိုးတယ်စစ်ပွဲတွေကိုနိုင်အောင်တိုက်တယ်တိုက်ပြီးဆိုရင်သူတိန်းတဲ့မျိုးကတိုက်ရင်တိန်းတဲ့အဲ့မျိုးမှရှိတဲ့ကလေးမလေးကိုအရမချင်းနဲ့တတ်တယ်ဖြတ်တယ်လုပ်တယ်လို့တော့အဲ့မှာတည့်ရချင်မှာဂျက်ကြီးရတာကိုတည့်ရချင်မှာခေါင်းဆောင်ဖြစ်တည့်ရချင်မှာခေါ်လိုက်တယ်ခေါ်ပြီးတော့အရင်ခိုင်းတယ်ရိတ်ခိုင်းတဲ့ခါမှာဒါမျိုးစစ်ပွဲမှာဒါမျိုးလုံးလို့မရဘူးကျန်တဲ့လူကတော့အကျင့်ကိုကူးဆက်ကုန်မယ်အဲ့တော့ဒီဒီနေရာကိုမင်းဘယ်လိုပြေးယူရမလဲသူရဲ့ဒွေးတောင်ကြီးကိုလည်းမေးတယ်တခုချိုးဖို့ခေါင်းဆောင်လည်းမေးတယ်ဟာတယောက်ကတောင်းမနဲ့မလုပ်ပါနဲ့တောင်းမနဲ့မလုပ်ပါနဲ့မလုပ်ပါနဲ့ကျွန်တော်နောက်ဆင်းရှင်ခိုင်းမှာပါညာပြောတယ်နောက်တယောက်ကကျတော့နောက်ဆုံးမှာဒါဆိုပြီးဆိုတော့သူကတိုင်းသူ့ရဲ့တပည့်ညာကိုတပ်လိုက်စစ်စည်းကံရဘာကြောင့်လဲဆိုတော့ဒီလိုလုံးလို့မရဘူးစစ်စည်းကတော့အမိန့်နာခံမှုကိုပြက်ပြက်သားသားလုပ်ရတယ်။အမိန့်နာခံမှုမရှိတဲ့စစ်တပ်ကဘယ်တော့မှတခိုးတမြစစ်တပ်တယ်မပူဘူးတဲ့။အမိန့်နာခံမှုမရှိတဲ့စစ်တပ်ကတခိုးတမြတယ်မပူဘူးတဲ့။အဲ့တော့ရှင်းရှင်းပဲသူ့စစ်တပ်ကိုသူကဘာလုပ်ရလဲ။အဲ့လိုမျိုးဖွဲ့စည်းရတယ်။ဒါပေမဲ့အချင်းကြောက်လဲသူတခိုးတမြရင်းနဲ့ဖွဲ့ထားတဲ့အဖွဲ့ဖြစ်တယ်။အချင်းချင်းတခါလဲသူကဘာလဲငါကဘာလဲနဲ့အချင်းချင်းကွဲတာပဲ။နောက်ဆုံးမှဂျက်လီလည်းတည်တာပဲ။ဟိုနေရာလည်းတည်တာ။အကုန်တည်တာစစ်တပ်ကပြူကြောက်သွားတာ။ဆိုတော့ဘာလဲဆိုတတိမမှန်တဲ့စစ်တပ်ဖြစ်လို့တတိမမှန်တဲ့အတွက်ပြက်စည်းတာ။တတိယမန်နဲ့တက်ဖြစ်တဲ့ဖွဲ့စည်းတာဖြစ်တယ်ပျက်စီးတာပဲဒါတကူနောက်တစ်ခုကဒီ3 kingdom လို့ဟာမျိုးပေါ့တရုတ်နိုင်ငံဝိဘူနဲ့စွန်ဟိုပီပီနေတွေကကွဲတဲ့အချိန်မှာဒီလျောပိရဲ့စစ်တပ်ကြီးကဘာလုပ်လဲဆိုတော့စစ်တပ်ကြီးရဲ့စစ်သူကြီးပေါ့ဟိုအမတ်ချုပ်ကြီးကဘာလုပ်လဲဆိုတော့စစ်ပွဲတွေကိုတတ်တိုက်ခဲ့မှာသူဘေးနာလုံယုံကြည်စိတ်ချရတဲ့ဘက်ကိုသူကသူကိုယ်ကဥဆောင်တိုက်ရှင်တယ်ဆိုလို့ကဲမင်းတိုက်ဆိုခွင့်ပြုတယ်ဘေးရစစ်သူကြီးရဲ့စကားကိုနားမထောင်ဘူးသူစစ်ဥဆောင်တိုက်ရင်သူစစ်တိုက်ကိုရှုံးတယ်ရှုံးသွားတဲ့ခါမှာသူကခေါင်းဆောင်ရဲ့အမိန့်ကိုလည်းမနာခံဘူးဘေးကစစ်သူကြီးရဲ့အကြံအလဲနားမထောင်ပါနဲ့သူကသူ့ကိုယ်သူဘုံဝင်မြင့်ဆက်တိုက်တယ်တိုက်တော့ရှုံးသွားရှုံးတော့ဘာဖြစ်လဲစစ်ဥပဒေကအရေးယူခံတယ်သူကိုယ်တိုင်ပဲကျွန်တော်ဝိုင်းပြီးတောင်းပန်ပေးတဲ့ကြားတယ်သူကိုယ်တိုင်မတောင်းပန်ပေးပါနဲ့ငါကစစ်ဥပဒေကိုငါချိုးပေါက်တာဖြစ်တယ်ငါကအခြားသူတွေစံပြပြအသက်ခံရမှာဖြစ်တယ်တတ်ခံပေးမယ်တတ်ပါတော့တတ်ခံပေးပါကြောင့်စစ်ဥပဒေ तू ကစစ်ဥပဒေစစ်အမိန့်ကိုတိတိကျကျလိုက်နာခိုင်းတယ်ပြောချင်တာမှားတာလုပ်တဲ့ကောင်ချက်ချင်းမပေးခင်းနဲ့အခုPDF NG အဖွဲ့အစည်းမှာအဲ့ဒါလောက်အစတန်းရှိတယ်ကျွန်တော်ယူလေးမိကြတယ်ပြကြည့်ခင်ဗျားခုတတ်နေတယ်သူတို့တတ်လို့တည်ဝါးရလူကမနေဘူးဗျသူတို့သာစင်းရင်လို့ချင်းကျွန်တော်ထုတ်ပြီးလို့ရတယ်သူတတ်လို့တည်ဝါးရလူကနေတာမဟုတ်ဘူးအဲ့ဒီအတွက်ဘယ်သူကတာဝန်ခံလဲဘယ်သူကတာဝန်ခံဘူးအချင်းချင်းနဲ့တတ်တာပဲပြချက်ချင်းနဲ့တတ်ကြတာပဲအဲ့တော့ဘယ်သူတာဝန်ခံမှာလဲတစ်ချိန်အရာတွေကဘယ်သူတာဝန်ခံမှာလဲတမိုင်းမှာမှတ်တမ်းတွေဖြစ်လာမှာဘယ်သူတာဝန်ခံမှာလဲအသက်ခံရတဲ့မိသားစုတွေရဲ့အကျိုးတွေကထပ်တွန်းလိမ့်မယ်အဲ့ကြောင့်ဘယ်သူတာဝန်ခံမှာလဲရှင်းရှင်းလေးပြတာကျွန်တော်ခဏတော့ပြည်သူလူထုကိုကာကွယ်ဆောင်ချဖို့တတ်တာဆိုရင် NUG ကပြည်သူလူထုကိုပြည်သူလူထုအတွက်တရားမျှတမှုအတွက်ငါတို့ကတော်လှန်ရေးလုပ်တာဘာလို့တကယ်ယုံကြည်လဲဆိုရင်ကျွန်တော်ခဏတော့ပြည်သူပဲတဲပြောဖြေကြည့်ခဏတော့ခဏတော့ဘက်ကလိုက်မပြောဘူးခဏတော့ပြည်သူမဟုတ်ဘူးလို့ခံယူတယ်ဆိုရင်တော့အဲ့ဒါဆိုရင်တော့ခင်ဗျားတို့ကကိုယ်ကလေးကခွဲခြားဆက်ဆံနေတယ်ဆိုတော့ဗီဇရှိနေတယ်ခင်ဗျားတို့လုံးဝလက်ခံလို့မရဘူးကိုယ်ပြည်သူဆိုတာဒီနိုင်ငံမှာဝေးဒီနိုင်ငံမှာကြီးထားတဲ့လူမှန်တယ်ကိုယ်ပြည်သူပဲကိုယ်ကိုကြိုက်ကြိုက်မကြိုက်ကြိုက်မကြိုက်ရင်ကြိုက်အောင်ဖန်တီးယူပါမှာခင်ဗျားတို့အလုပ်ပဲအဲ့လိုမလိုပဲနဲ့ခင်ဗျားတို့ကငါတို့မထောက်ခံဘူးတတ်ဖို့တတ်ရမယ်ဆိုတော့ဗီဇမျိုးနဲ့စစ်တပ်ထောင်ဝယ်ဆိုမှတော့အဲ့ဒီစစ်တပ်ကိုကျွန်တော်တို့ကဘယ်လိုယုံကြည်မှာလဲဘယ်မှာလဲအမိတ်လိုက်နာမှုဘယ်မှာလဲခင်ဗျားတို့ရဲ့ chain of command ဆိုတာဘယ်မှာလဲပြကြည့်ဘာမှရှင်းရှင်းလင်းလင်းပြမထားနိုင်ဘူးလေလူတတ်တာတော်တော်ပဲဝိုင်းဖုံးပေးတဲ့အဖွဲ့စည်းကြီးလေလူတတ်တာတော်တော်မှတားမှာပေါ့တရားမှာပေါ့ဆိုဝိုင်းဖုံးပေးတဲ့အဖွဲ့စည်းကြီးလူအဖွဲ့စည်းကိုတိဆောက်ထားတာခင်ဗျားတို့ကလူတတ်တာမှားတယ်ဆိုတာတော့မပြောဘဲနဲ့ဒီလိုတတ်ရတာမှန်တယ်ဆိုတာမျိုးမဖြစ်ဖြစ်အောင်ဝိုင်းဖွဲ့စည်းနေတဲ့ဝိုင်းပြီးတော့လော်နေတဲ့အဖွဲ့စည်းကြီးကျွန်တော်တို့အဲ့ဖွဲ့စည်းဘယ်လိုယုံရမှာငါတို့ဘက်ကလို့အကုန်မှန်တယ်ဘသူပြောအကုန်မှန်တယ်ဆိုတဲ့ပုံစံမျိုးဖွဲ့စည်းအဲ့ society ကိုခင်ဗျားတို့ဖန်တီးနေတယ်အဲ့ဒီကခင်ဗျားတို့အဲ့ expand ရဲ့ society ကအချက်ပြချာသားမှုဖြစ်နေတဲ့ society တတိယမှန်တဲ့ society ဖြစ်နေတယ်ငါတို့လို့ဆိုရင်အကုန်မှန်တယ်ကျန်တဲ့လူအကုန်မှားတယ်ဆိုတဲ့ပုံစံမျိုးဖွဲ့စည်းနေတယ်ကလွဲနေပြီစဉ်းစားကြည့်ကျွန်တော်တို့လောကလက်မခံဘူးအဲ့တော့တကယ်ခင်ဗျားတို့ဖွဲ့စည်းတည်ရှိနေတာကိုဘာမှမပြန်ဘာမှကျွန်တော်တို့ complain လို့ဆက်အကြောင်းမရှိဘူးလက်နက်ခံထားတယ် complain လို့ဆက်အကြောင်းမရှိဘူးဒါပေမဲ့လက်နက်ခံပြီးတွေ့ရလူလျှောက်တတ်ပြနေတဲ့လူတွေကိုတော့လက်မခံဘူးပြီးတော့ငင်းချမ်းရေးစကားမပြောဘူးတက်ကိုတက်မဖြတ်ဖို့ပြန်မဆိုလက်မခံကျွန်တော်ငင်းချမ်းရေးပဲကြိုက်တယ်ကျွန်တော်ငင်းချမ်းရေးပဲလူချင်တယ်ကျွန်တော်တို့ပြည်သူတွေဘဝကဒီနိုင်ငံဝေးဒီနိုင်ငံမှာနေတဲ့နိုင်ငံသားတယောက်ရရခွင့်ရကျွန်တော်တောင်းဆိုချင်တာရှင်းရှင်းလေးငင်းချမ်းရေးလမ်းကြောင်းကိုတက်ဖို့လိုတယ်
ဖြစ်နိုင်တဲ့စကားတွေပြောပြီးညီချင်းလေးလုံးတက်ဖို့လိုတယ်မဖြစ်နိုင်တဲ့စကားတက်ပြောပြီးညီချင်းစားလုံးလို့တော့မရနိုင်ဘူးငါကတော့တရားမင်းဖြစ်မှသည်တရားမင်းဖြစ်မှဟိုဟာညီချင်းစကားပြောမယ်ဆိုတော့ခင်ဗျားတရားမင်းဖြစ်ဖို့နောက်ဘဝစတိုင်၄၀ကျော်ပိုင်းစူတောင်းပြီးတော့မဖြစ်နိုင်နိုင်ရှင်းရှင်းလို့ပြောတာအဲ့တော့ဒါကြီးကမဖြစ်နိုင်တဲ့ရှောက်ပြောလို့ကျွန်တော်လက်မခံနိုင်ဘူးဆိုတော့ဒါအတိအကျပြောတာနော်နောက်တစ်ခုကတော့ဒီရက်ပိုင်းမှာဟိုဟာဒီဒေါ်ဆန်းစုကြည်ကိစ္စပေါ့ဒေါ်ဆန်းစုကြည်အမှုလေးရတယ်မကြခင်မှာပီယူနိုင်ချင်ရှိရဆိုတဲ့တရင်ထွက်လာတယ်ဥပမာဆိုကြပါစို့မြန်မာပြည်ကတော့ဟိုဒါခမာဘက်ကဟိုကမ္ဘောဒီးယားဘက်ကထွက်လာတဲ့တရင်မှာဒေါ်ဆန်းစုကြည်ရဲ့အမှုကနောက်ဆုံးလက်ချက်ငါမှုကရဟတ်ရင်မှုအဲ့အမှုနဲ့ပတ်သက်တဲ့ကုမ္ပဏီတွေကစစ်ပြီကုမ္ပဏီတွေစစ်ပြီဆိုတော့တိတ်မကြခင်မှာဒီမှုတွေအလုံးစစ်ဆင်းမှုအလုံးပြီးသွားနိုင်ချင်ရှိတယ်ပြီးရင်ဒီမှုတွေအလုံးကဒီနှစ်ကုန်တဲ့ချိန်မှာအမှုတွေအလုံးပြီးပြတ်သွားတယ်ဆိုတာပြတ်လာနိုင်ချင်ရှိတယ်တိုးတော်လဲနိုင်ငံကြီးအရာပြောမယ်ဆိုရင်တော့ပြတ်ဒီမပြတ်ချင်းဆိုတာကတော့တော်တော်စိတ်ဝင်စားဖို့ကောင်းတဲ့ issue ရှိတယ်ဒါကြောင့်ဒေါ်ဆန်းစုကြည်အမှုမြန်မာပြည်စိတ်ချင်းနဲ့ဆန္ဒရှိရင်ပြောင်းပြည်စိတ်ကြီးပြောင်းလုပ်ပေးရမယ်နီးလန်းရှိသလိုတမင်ကိုဒေါ်ဆန်းစုကြည်ကိုထောင်ထဲမှာနှစ်ပေါင်းများစွာဘဝပြစ်သွားအောင်ထားခြင်းနဲ့လူတွေရှိရင်ခင်ဗျားတို့ပောက်ကြရတယ်ပြောကြပါဗျာဒါပဲရှိတာနော်အဲ့တော့ဟိုအရေးကြီးတာဒေါ်ဆန်းစုကြည်အမှုကိုပြီးပြတ်စေချင်တာပြတ်စေချင်တာဆိုတာက NGO နဲ့ CRPH ရဲ့လှုပ်ရှားမှုကိုမူတည်တယ်ဒေါ်ဆန်းစုကြည်ရဲ့အမှုတွေပြီးပြတ်ခြင်းမပြတ်ခြင်းက NGO CRPH ရဲ့လှုပ်ရှားမှုတွေပေါ့မူတည်တယ်သူတို့လှုပ်ရှားမှုတွေကဘယ်ဦးတည်နေလဲဘာလုပ်နေလဲနိုင်ငံတကာပြောဆိုမှုတွေကဘာဦးတည်နေလဲဆိုတာပေါ့မူတည်တယ်နိုင်ငံတကာဘက်ကသုံးဖို့ NGCIPH ကအပေါင်းလက္ခဏာမပြဘူးဆိုရင်ဒီဘက်ကအခြေအနေရတဲ့အများကြီးပြောင်းသွားနိုင်ခြင်းရှိတယ်။ဘာလို့ဆိုတော့ခင်ဗျစဉ်းစားလေဒေါ်ဆန်းစုကြည်မှုတွေအလုံးကိုစစ်တာကိုတော့ကိုမပြီးဘူးမပြီးသေးဘူးဒါပေမဲ့မပြီးဘူးပြီးဘူးဆိုတာဒီကုန်းကရှေ့နေတဲ့သဘောတဘောလည်းဆိုင်တယ်ရှေ့နေတဲ့ကိုယ်တိုင်ကကိုယ်တိုင်အမှုမပြီးစေခြင်းတဲ့စိတ်နဲ့ခိုးဘက်ကလာတဲ့ command တွေကြောင့်မပြီးစေခြင်းတဲ့စိတ်နဲ့တရားခံတွေတယောက်တစ်ယောက်ထပ်ထဲအာတရားလိုတသိတရားခံတသိထပ်ထဲပြုံးနေပြောင်းလာရှိတယ်။အဲ့တော့ဒေါ်ဆန်းစုကြည်မှုကိုကိုင်းနေတဲ့ရှေ့နေတဲ့ကိုယ်တိုင်ကခေါ်တကယ်ပဲသူကသူလွတ်လပ်စွာလုပ်နေတာလားနောက်ကွယ်ကနေ control လုပ်တဲ့လူတွေကနေပြီးတော့နောက်ကွယ်ကနေဟိုကနေနိုင်ငံခြားနေဖုန်းကောနိုင်ငံခြားဖုန်းကောတွေနိုင်ငံခြားရဲ့ signal call တွေနဲ့အလုပ်လုပ်နေသလားဆိုတော့အဲ့ဒါအဖြစ်ပဲဒါကြောင့်ရှေ့နေဒီကိုယ်တိုင်ကလည်းစဉ်းစားဖို့လိုတယ်စဉ်းစားဖို့လိုတယ်တော်တော်လေးဒီမှုကလည်းဒါဘာပဲဒီနေ့မှာပြည့်ပြည့်နိုင်ရှိတယ်ဆိုတဲ့သတင်းစကားတော့အစားထွက်တယ်ဒါပေမဲ့ကျွန်တော်ကတော့မထင်ဘူးကျွန်တော်မထင်ဘူးနောက်နေ့တွေလည်းကူသွားနိုင်တယ်တိုးတော်လည်းလွယ်ဖြစ်ဒီမှုကချိန်မှာတော့ပြတ်ကိုပြတ်ရမယ်ပြီးရင်နောက်ဆက်တွဲခုနလောက်ဆရာရှိရတယ်တစ်ခုတစ်ခုစင်ကဲပြောင်းလဲမှုပေါ်လာနိုင်တယ်လို့ကျွန်တော်ပြောရမှာဖြစ်တယ်ဒါကတော့ common jetty ပေါ့နော်